Senoshin Suli Sidiro, Shui Tito, Long Dog Bine, Yen Sidiro, Tongs, Tongsu are, Shuizin, Shuibia, Miapa, Shui Ting, Kalu Puzoye, Pinsin Sanya Nijang, Suli Sidiro, Kobaka Puema di Yavari, Suli Sidiro, Senatimia, Shui Ting, Kalujin Pibi, Shuizin, Apeta Ke, Miapa Shui, Yuat Dea Ba. အဆိုင်ပေါင်း၉၀၀ခန့်ကက်လူပူဆောင်များဖြစ်ကြောင်းသိရပါသည်။ရွှေတင်ငယ်များကရင်လုပ်ငန်းရှင်များအနေနဲ့ဝါနီယန်ထိုးခြင်းပစ္စည်းရာကြောင့်ရွှေမိုက်ချခြင်းလုပ်ငန်းများဒီဇင်ဘာ၅ရက်မှစတင်ကဆောင်ရွက်နေပြီး၂၀၂၃ခုနှစ်ဇန်နဝါရီတွင်ရွှေတင်ငယ်များစတင်ကက်လူမြေဖြစ်ကြောင်းသိရပါသည်။စုလေစီရီရောအီဖောင်ရက်တော်အမှတ်၂၅နဲ့ 26တွင်အလေးချိန်240ကိုလက်မပက်လေရွှေစင်ရွှေပြအချက်ရေ240ပြရွှေစင်၄ပိတ်တာ80တားခန့်ကက်လူပူဇော်ရန်ရထားကြောင်းရွှေတင်ငယ်ကက်လူရန်လိုအပ်တဲ့နေရာများရှိလာပါကလေးထမှန်ပြီးရွှေစင်ရွှေပြများကက်လူသွားမှာဖြစ်ကရွှေစင်၅ပိတ်တာခန့်အထိရှိလာနိုင်ကြောင်းသိရပါသည်။၅နှစ်တစ်ကြိမ်ရွှေတင်ငယ်ကက်လူနေကြပါ ဒါပေမဲ့အခုတစ်ခေါက်ကခုနှစ်ကြာသွားပါတယ်ခုနှစ်ဆိုတော့ဇေဒီရောကြီးရဲ့ရွှေတင်ငယ်တွေကပြက်ကလူမဖြစ်တဲ့အတွက်ကလူပူဇော်ခြင်းဖြစ်ပါတယ်စုလေဇေဒီရောကဘာကဖွဲ့ဝင်တအူးကအဲ့ဒီလိုပဲပြောကြားခဲ့ပါတယ်စုလေဇေဒီရောအားရွှေစင်ရွှေပြမြက်ပါရွှေတင်ငယ်ကလူပူဇော်ရင်အလှူရှင်များအနေနဲ့ကိုလက်မပက်လဲတစ်ချက်သားရွှေစင်ရွှေပြတစ်ချက်လျင်20လေးသိန်းကိုလက်မပက်လဲနှစ်ချက်သားရွှေစ
ပြည်နယ်ရဲ့ရန်စီရီတော်ဒုံးစဲစုလေစီရီတော်လုံတော်ပြည်နယ်ရန်စီရီတော်တုံးစဲစုလေစီရီတော်မြောက်ဘက်မုတ်တွင်ရင်းရင်းနားနိုင်ရန်စီစဉ်ဆောင်ရွက်ထားပြီးဖို့၃၈၈၃ခု၁၃၈၃ခု ၃၉ခု၉၉၉၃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 ၉